ရှေ့ဆက်ကြမယ်နော်သဘောတရားလေးတွေကိုရှင်းလင်းအောင်နားထောင်ပြီးတော့စကားလုံးလေးတွေကတော့မှတ်မိအောင်ကျက်မှတ်ထားမှာပဲရမှာပဲအဲ့တော့ရှေ့ကိုဒါတွေမှတ်မိထားမှာရှေ့နောက်လာမဲ့လာမဲ့ဟာတွေကပိုမှတ်မိမှာဒီအစဉ်အတိုင်းလေးတွေကိုစကားလုံးလေးတွေမှတ်မိနေအောင်調査ဖို့အဲ့ဒါမှနောက်သွားတဲ့အခါမှာဒါတွေကပြန်ပြီးတော့မလာတော့ဘူးဆိုတော့နောက်ပိုင်းကျတော့ပြန်ပြီးတော့ဒါတွေပြန်ညွန့်သွားမှာဆိုတော့အဲ့ကြောင့်မို့အခုရုပ်ကိုချင်းရုပ်မဟာဘုတ်နဲ့မဟာဗုဒ္ဓနဲ့ဥပါဒါဥပလို့ရုပ်နှမျိုးခွဲခြားတယ်မဟာဗုဒ္ဓက၄ခုရှိတယ်ဥပါဒရူပက24ခုရှိတယ်ဆိုတာလေးခိင်္ဂနာလေးတွေနဲ့မှတ်ထားပြီးတော့မိမိတို့ရဲ့ခန္ဓာကိုယ်မှာတွေ့ရှိနိုင်တဲ့ရုပ်တွေကိုဒါတွေရှင်းပြပြီးတဲ့အခါမှာကိုယ်ခန္ဓာကိုယ်မှာဘယ်လိုရုပ်တရားတွေရှိတယ်ဆိုတာသိရှိနာလဲအဲ့တော့အရေးအတွက်ခန္ဓာလေးတွေပြထားတာဒီမှာတော့အမည်နာမလေးတွေပဲမှတ်ထားလိုက်တော့ဆိုင်ရာအကျယ်ပြောတဲ့အခါမှာပတာဒါဆိုတော့ဘာကြောင့်ပတာဒါခေါ်တယ်ဆိုတော့နောက်ကျမှပြောမယ်နော်အခုမှတ်ရမှာပတာဒါယုတ်ကောစရာယုတ်သောမဝိတယယုတ်ဇီဝိတာယုတ်အာဟာရယုတ်အရေယာယုတ်ဘာဝယုတ်လို့ဆိုရဲဒီအစီလင်းနော်ပရိစေရာဝိညာတိဝိကာရလက္ခဏာဆိုတဲ့အစဉ်လေးကိုမှတ်ထားဖို့အစဉ်ကအဓိကမဟုတ်နာမည်လေးတွေမှတ်ထားအခုဒီမှာစင်ထားတာတောင်းအဘိဓမ္မထသင်္ဟာကျမ်းနဲ့စင်တာမဟုတ်ဘူးအဓိပ္ပာယ်တစ်ခုနဲ့စင်ထားတယ်လူတိုင်းမှာရရှိနိုင်တဲ့ရုပ်တရားတွေကိုရှေ့ပိုင်းကထားလိုက်တယ်ဘုံရပတာရယုတ်ကအမျိုးသားအမျိုးသမီးနှစ်ဦးလုံးနဲ့သက်ဆိုင်တယ်ဃောစရယုတ်ကလည်းအမျိုးသားအမျိုးသမီးနှစ်ဦးလုံးနဲ့သက်ဆိုင်တယ်ဇီဝိတယုတ်အာဟာရယုတ်ဟရယယုတ်တို့ကလည်းအမျိုးသားအမျိုးသမီးနှစ်ဦးလုံးသက်ဆိုင်တယ်ဘာဝယုတ်ကိုနောက်ဆုံးထားလိုက်တာကတော့အမျိုးသားအမျိုးသမီးမတူလို့အဲ့ဒီဟာကိုနောက်ဆုံးထားတယ်ခွန်ရှိ90ကတော့ရုပ်အစ်စ်မဟုတ်ဘူးသူကစင်ပွားလာတဲ့သဘောတရားတွေကိုရုပ်ထဲမှာထည့်သွင်းပြီးတော့ပြောထားတာဘာဝရုပ်ထီအောင်ကရုပ်အစ်စ်လို့မှတ်တာနော်ရုပ်အစ်စ်က14ခုပဲရှိတယ်ဒီထဲမှာပတ္တာရရုပ်ရဲ့ခောစရာရုပ်ရဲ့ဇီဝိတာရုပ်ရဲ့အာဟာရရုပ်ရဲ့ဟရယရုပ်ရဲ့ဘာဝရုပ်ရဲ့အဲ့ဒီ14ခုအလုံးပေါင်းမဟာဘုတ်4ခုနဲ့ဆိုရင် 18 ခုကမ္မထန်ရှုတဲ့အခါအဲ့ဒီ14ခုဒီ18ခုပဲရှုရမယ်ပရိစ္ဆေရယုတ်တို့ဝိညာတိတို့ဝိကာရတို့လက္ခဏာတို့ဟာယုတ်ရဲ့အခြေအနေတစ်ခုယုတ်နဲ့ပတ်သက်နေတာတွေကိုပြောတာယုတ်နဲ့ပတ်သက်တဲ့အခြေအနေတွေသတ်မှတ်ချက်တွေကိုပေါင်းစပ်ပြီးတော့ခေါ်လိုက်တာပေါ့မကင်းရမကင်းကြောင်းခေါ်လိုက်တာပေါ့ဥပမာမယ်ရေတစ်ခွက်ပေးပါရေပေးပါလို့ဆိုလို့ရှိရင်ဖန်ခွဲမပါပဲပေးလို့မရဘူးလေအဲ့တော့ဖန်ခွဲကရေမဟုတ်ဘူးရေကြီးယူခဲ့ဆိုလို့ရပါ့မလားရဘူးအဲ့ဒါလိုပဲသူကမကင်းနိုင်ဟာကိုထည့်ပြောထားတာတော့ဟိုလူခေါ်ခဲ့စမ်းဆိုရင်သူ့ဝှထားတဲ့အဝတ်ပါပါလာမှာပဲဒါဒီလိုဆုလို့ရပါတော့เนาะဒီအဝတ်ကလူမဟုတ်ပေမဲ့လို့အဝတ်ကိုလည်းလူဆိုတဲ့ထဲမှာထည့်လိုက်တာအဲ့ဒါလိုပဲဒီပရိစ္ဆေရယုတ်တို့ဝိညာဉ်ယုတ်တို့ဝိကာရယုတ်တို့လက္ခဏာယုတ်တို့ဟာယုတ်မဟုတ်ဘူးသူတို့ယုတ်ရဲ့အခြေအနေတစ်ခုကိုကြည့်ပြီးတော့သူတို့ယုတ်လို့ပဲခေါ်ထားတာယုတ်နဲ့ပတ်သက်နေတာတွေပေါ့ယုတ်နဲ့ပတ်သက်နေလို့ယုတ်လို့ခေါ်လိုက်တာယုတ်အစ်စ်ကခုနကဘာဝယုတ်ထီအောင်14ခုဘာဘုတ်4ခုနဲ့ဆို18ခုအဲ့ဒီ18ခုသာယုတ်စေလို့နောက်ကြတော့အဲ့ဒါကိုရှင်းပြမယ်နော်အဲ့ဒီမှာဖြည့်ဆွတ်မှတ်ဖို့ရကကဏ္ဍလေးနှစ်ခုပေးထားတဲ့ထဲမှာ၈နဲ့၉မှာဝိညာဉ်ယုတ်နှစ်ခုဝိကာရယုတ်ကို၃ခုလို့ပေးထားတဲ့ထဲမှာဝိညာဉ်ယုတ်နှစ်မျိုးကိုဝိကာရယုတ်ဟုလီခေါ်၏အဲ့တော့ဝိကာရယုတ်ကဝိညာဉ်ယုတ်နှစ်ခုထည့်ပေါင်းမယ်ဆိုရင်၅ခုဖြစ်တယ်ပေါ့ဝိညာဉ်ယုတ်နှစ်မျိုးပေါင်းထည့်လင်ဝိကာရယုတ်၅မျိုးဟုလည်းမှတ်ရ၏ဥပါဒာယုတ်နှင့်ဆိုင်သောဃောစရာယုတ်သည်၄မျိုးဒီမှာဃောစရာယုတ်၄လို့ခဏံပေးထားတယ်
เลี้ยงโยดาพิจารณาลีปัทวีเดโซวายโยหุตมหาบุตรายโยตุมโยกุพุทธบายโยหุคอยพุทธบายโยตุมโยแท้ปองยิงกอสระโยคนักคู่แต่โยดะเดะคำอะไรแต่ชั่วฮะก็ทับปีโรแกงกันนะอย่าเบี้ยวมาสุดแต่ชั่วอะไรอะทับต่อราดิสิเดปอมีนามาตะคุณเนี่ยเปลี่ยนทับต่อราดิสิ ยองนั่นเสียชิคุโลสุเรกามาเอริทัตทาราอุมาเพย์ยินนั่นเสียชิมาการาอุปชิตาเอรอดูยาดูยาบ่าวบีโรนั่นเสียชิลุบโยเรกามาทัตทาอุเพย์อะไรอารอกนั้นบ่าวนั้นเนี่ยเดสันบ่าวแกฮอบีปัตตาทายุเอรายะเทเบเจโอจี อายุงูพันยุนในส่วนสีดออจีดักกูปตาระปตาระสุดีมาเนี่ยมาลูกยังเองจิลเลนนาอูปตาระลูกคอเลยอจีดักกูปตาระอจีดักลูกสุดเลยค่ะมาเนี่ยสิ่งอะไรอจีดักสุดหรอมันตบอสุดน่าเลี้ยงเสียสิเลยน่ารู้นักข่าวหนูชาวรู้อจีดักลูกยังเองอะไรมาน่าเลี้ยงบุคคลตัวเอง เขาดมนะนักข่าวอ่ะตาเราหนีไปลุลุจีมาหรอน้าก็เลยไปลุลุจีได้สิมาหรอชาเลยไปทบีหรอมันเนจีจีบ่ไปลุลุจีพี่มาหรอเนี่ยสิ่งอ่ะจีสวาระเขาเด็ดปัตตาระขณะกูเย่จีได้ลุสุบยานอเลยโชจีก็พันดูนี่ลุมาหมดอ่ะขณะกูเย่เออปัตตาระจีสุเรศกันลุงตะคุว่าบางูสุลุราลุงสุร อายุงูพันยุนในส่วนสีเด็ดบอกว่าสุลุเรลุพันดงลูจีราเมื่อสิ่งที่คุ้มเสียเลยเออดูอุติปีโรจันนารีเลดิลูพันยุนในเนลาลาสีเด็ดยารีอายุเท่านานีบ่เมื่อสิมาอายุเท่านานอาชีพมาอายุเท่านานามาอายุเท่านามาบุนักข่าวมาเลยอายุเท่านามาบุ เลยยามาเลยยิ่งเทนามาบุกูกายามาเลยยิ่งเทนามาบุอะไรอ่ะทุกท่านเมื่อสิจิตัสุเรหะกุจิบีอายุงูพันยุนในส่วนสีเด็ดตบาวัดยาวกุจิลูกคอเลยบ่ตามันดูช่องเดช่องกูกันลำพิบีอปอดเดินทางไปบ้านว่ามาบ้านเวเน่เอ็นเดนาลู ว่าลุงอันนั้นลบีเดินทางพันลุยาวมั้งยานะเนาะพันลุยาเรหามาตัวดูกริยาส่งเลยมาตาพันไหนเนาะอจีเอตบ่อะไรเขาสรุปเอริตาตบ่เขาสรุปแล้วมันวัชมยาเรกูอันนั้นลบีเราท่องทารุวาเราพาตามพายุมาเลยเว้นพามหูพูเอาเดี๋ยวมั้งล่ะ เออดีปตาระโยสุระเอริอายุงูพันในเนสวัยตัดทิศเอาสโลเรเมื่อสิสโลจึงบ่าวพันนั่นเองเสียงูพันนาฆะอัตตังนักข่าวก็อันนั้นเลยยาก็ยาดาโกกายาก็ที่ด้วยอ๋อเอริอายุนิวพันอยู่ไหนนะตุนเนี่ยเมื่อสิก็อัตตังูมาพันในหู นากาตาตังกูพันไหนนะอ๋อดูอันนี้ดูเว้ยนักข่าวงาตังกูมาพันไหนกูอ๋ออันนั้นไม่พันเลยยาตัวที่เซนส์ออกันเลยฮะตัวอันนี้ดูเนี่ยจ้าละเอรีอายุนี้กูพันอยู่ไหนเนี่ยส่วนใหญ่ตัดดิสิเร่ ชกไปเนี่ยปตาราลูกคอเรลูดามาดาตัวจ้าจ้ารู้ภาษาพยัญชนะดีได้พยัญชนะมีสิจีน้าจีนักข่าวจีเลียจีโกจีลูกพยัญชนะจ้ารู้เพิ่มเลยจีสูบิโรจีไรชาเนี่ยผมไม่ตัวจ้าจ้าผมไม่เส้นใจเนาะดีบุลีเส้นใจเรื่องจ้ารู้ลูกพิจารณ์เด็กอาจารย์บอกว่าจีสูดีมา อายุงูพันในส่วนสีเด็ดตบาวาอุสุลุเรลุเดลุกมาดามพันในเนี่ยส่วนอินทรีย์สีเด็ดตบาวาอุสุลุเร
อายุเยปုံเยติอายุเยตบาวะฤหาဒီမှာလာပြီးတော့ထင်ဟတ်လာဟုတ်ပြီជីစကုပ္ပန္တာရမျက်စိအကြည့်မျက်စိတစ်ခုလုံးကိုမခေါ်ဘူးအာယုံဖန်းနိုင်တဲ့ပွင့်လေးကိုပြောတာဒီမှာအကြည့်ဆိုတာသူနေရာလေးတစ်ခုတည်းတင်ပြောတာနားအကြည့်ဆိုတာဒီနရွက်ကြီးတစ်ခုလုံးကိုပြောတာမဟုတ်ဘူးအာယုံဖန်းတဲ့အတွင်းနှစ်ကလေးတစ်ခုကိုပြောတာ နှာခေါင်းအကြည့်ဆိုတာနှာခေါင်းကြီးတစ်ခုလုံးကိုပြောတာမဟုတ်ဘူးအယတာကိုဖမ်းယူနိုင်တဲ့နေရာလေးကိုပြောတာကာယပဒါရာကာယအကြည့်ဆိုတာလေတစ်ခုလုံးပြတ်နှက်ပြီးတော့နေတဲ့အရာဘယ်နေရာထိထိထိလို့သိတဲ့နေရာမှန်သမျှကာယအကြည့်ပဲသူကြတော့အဲ့တော့မျက်စိမှာရောကာယအကြည့်မရှိဘူးလားနှာခေါင်းမှာရောကာယအကြည့်မရှိဘူးလားဆိုရှိတယ်တဘာဝချင်းကြတော့မတူဘူးနှာခေါင်းပွတ်ကြည့်ပါလားနှာခေါင်းရလို့ပွတ်တာအနံ့
nè sai nè mẹ xin nè sai mu ở đó nào đây mà lấy cô lô cô lô bố con quen đó đấy cả tao đã bắt ra nè sai mu ở đó ở đó phải nào ta tu nè sai nè tôi nói số này nó ở tu hà lý nè tu si cha tha yếu số gì mà đại đức cô lô biểu làm hậu phu số là tôi bảo bảo đó hậu bi đã Abjeng a hari bion ira mogu, kota namasi rari. Saku batara, toda batara, kana batara, siwa batara. Mia loni talo ne ma. Ayo panai ne ne ya li lu solure batara. Quainly, quainly. Erao. Chili, alma shimbia rare. Dit saku batara yodi. Mia ne won a le. Nan o kompa mana si. Bong yating ya a yap ma. เนี่ยหลัวคนละแทบเปลี่ยนนั่นเลยดีตัวเอเรียเลี้ยวเปล่าตั้งองค์ของสุระตั้งอะไรจีองลูกเด็ดตั้งในลำไส้บ่ตัวว่าตั้งบ่เนาะถ้าเส้นตาลีบ่ได้ละการนี้วิโรบมาปีถ้าตั้งองค์ของประมาณนั้นสุระตัวว่าจะเต็งไงยึดเทนเนี่ยเลี้ยบ่หูเชื่อมะเมื่อสิ่งเดียวมา ปงยึดเทนเนี่ยปงยึดเทนเนี่ยอยากเลยไอ้ที่อยากเลี้ยงตั้งองค์ของลูกเบี้ยวนะเนาะสักครู่ปัตตาราโยเยปมาณาอุเบี้ยวรำหอบผู้ตั้งองค์ของสุดีมาปงยึดเทนเนี่ยเอริยาเลี้ยวเบี้ยวละเอริยาเลี้ยใจด่าเลี้ยดกูเบี้ยวละปมาณาถ้าลูเรนเนี่ยเบี้ยวละลูเรนจีเรนยังลงสีเรนลูจันโอกาจมาก็หามบ่เอาละ เส้นสุดแรกของเราก้องจีเนี่ยเราต้องเต็มจีอยู่ทีนี้เนาะแล้วเราจีจีเนี่ยก้องนี่เลยสิเด้อเนาะสิ่งก็จะมาเราจะดูจีเด้อตรงนี้เนาะก้องนี้มันอะไรของจีเด้อแล้วแต่ก้องนี้แต่ก้องเราไม่ดูถ้าลู่เย่ประมาณนั้นเอาเปล่าเนาะอันนี้ตัวบ่บ่ดูเด้อประมาณสักครู่ปัตตาราโยดีมีเนื้อวัวอะไรมีเนื้อวัวสุดอะไรอาชาดารีจะเปล่าถ้าเนาะ ตัวจะเจอเรางามมาเมียเนี่ยวงไม่ใช่วงเมียเปล่าวงนี่เป็นสิ่งเดียวเมียเปล่าวงไม่ใช่เลยเมียเจ้าวงนี่ใช่เดียวเดี๋ยวช่วงจังตอนนี้เราวงไม่ใช่เดียวเลยถ้าอาชาดารีเนี่ยใกล้ออกเปล่าแล้วตัวสีเปล่าลูกเสียงบลูไอบ่ไอใช่เอริอะไรก็ที่เมียเนี่ยวงอะไรตั้งองค์ประมาณนั้นสี่ปงยี่ทิ้งยาเอริยาปงยี่ทิ้งเนี่ยเยอะเอริมา เมื่อหลวงคนนั้นท่าสุราดีเมื่อหลวงอะไรดีอ่ะคนนั้นคู่สโลนเนี่ยแต่ใส่เนี่ยเราสโลเลยที่จีดวอลีก็คนเราเอามาพยัญชนะบีโรตีนี่เลยเชื่อตีตาเลยสักครู่ตาเราเยอะลุที่เราสโลเลยเมื่อเราหนีที่คู่เราหมอบุเมื่อเราหนีที่คู่เราหมาตัวที่เป็นเยอะดีสิเลยปัทวีสิเลยอาวุสิเลยเดชสิเลยวายุสิเลยโอนากันนาราดา อ๋อซะสุดเลยชีวิตะสุราริสิเลยกายะปัตตาระสุราริสิเม
Dilo solo ra po no. Di mya na won yi ma di pye yauk di yo a mya shi ti de. A lo ha su pi ro ti ni da. Ta su de ni da khwe lo ma ya. Ai the ma pong yik tin ne a sin a yong go phan yu nai zwan shi de a chi tat kle. Era le go da sakku patara yauk lo kho de lo di lo ma ya me. จันทร์ณีก็ปฐวีเนี่ยลงนี้ขึ้นนี่ล่ะปฐวีเว้ยไอ้เนี่ยลงนี้ကိုสุสีทาราอาโบเว้ยญาติเยรีก็แลอาโบเว้ยเนาะอตาใส่นี้ก็ปฐวีสุสีทาราเดอสีทัดดิก็ตะคุเนี่ยตะคุอလုံးแค่ขึ้นเนี่ยอ๋อลุทาราอาโบมามาต้งๆขึ้นลาอ๋อยินสีราก็เตโซต้งกันเปทาราก็วายอศีหยองก็วนะเนาะอนั่งก็ขันธะ ရှိ့ဩဇာကဩဇာရှိ့ဩအဝိနေဘောကရရှိခုလို့နောက်ကြလာလိမ့်မယ်အဲ့ဒါတွေကအင်ဆပရေဘောအင်ဒစ်ဒီဗစ်စီဘောခွဲလို့စိတ်လို့မရဘူးဝေါ်တာလို့ပဲ ဒီควอลิตี้ရှိခုပေါင်းထားမှတခုဖြစ်တယ်ခွဲလိုက်တာနဲ့တပြိုင်နဲ့ဘာမှမရှိတော့ပြုတ်ကွဲသွားတယ်သူ့ရဲ့ควอลิตี้တွေဆုံးရှုံးသွားပြီလို့ဒီလိုပြောတာควอลิตี้မဆုံးရှုံးဘဲနဲ့ခွဲစိတ်လို့မရဘူးအဲ့လိုနားလဲရမယ်နော်အဲ့တော့စကုပတာရဆိုတာဒီလိုသဘောပေါက်တောတပတာရ စကုတောတာကာနာဇီဝကာယဆိုတာတွေကလောကလူတွေသုံးတဲ့ဝေါဟာရတွေပဲဗမာစကားနဲ့ဗာနဲ့တူတော့ဆိုမျက်စိနားနှာခေါင်းရှာကိုယ်နဲ့တူတူပဲဗာမထူဘူးဟုတ်ကဲ့ကိုယ်ဗမာနဲ့ပြောရင်မျက်စိနားနှာခေါင်းလျှာကာယဒီလိုပြောပါမယ်စကားလုံးတူတူပဲဟုတ်ပြီနောက်တစ်ခုကြည့် Tota patarayo di na i twin na bauk him. Lesson quen the tan. Wonyan lay yet a muinu bau ya yet. Narema lesson quen the tan, sura. Nasa long terema. Quen lives in illu lesser quen lupura, no? Coopagin e uma people. Ta digamo. Narema a muinu lady yam be not needed. ကိုကိတော့ဟိုတဲ့ပေါ်လေနားစီလို့ခေါ်ခြင်းခေါ်ပေါ့ဆရာဝန်တွေကတော့နားစီလို့ခေါ်တယ်နဲ့အဲ့ဒီနေရာပေါ့နော်ဝဉဏ်လေးရအမွှေးနုပေါ့ရအရနိုင်တီဒါအတန်ဖန်းတဲ့နေရာအဲ့ဒါလေးတွေလို့ပြောတယ်အဲ့ဒီအမွှေးလေးတွေကြွကုန်လို့ရှိရင်လဲနားလေးသွားတတ်တယ်ဒီအမွှေးလေးတွေကအတန်ရဲ့ရက်ခတ်တာလေးတွေဖြစ်လိမ့်မယ်သူက ဒါလေးတွေကိုအတန်အားလာပြီးတော့ရိုက်ခတ်တဲ့အခါမှာကြားတယ်ဆိုတာဖြစ်လာတယ်။အတန်အားအဲ့ဒါတောတပတာရာရုပ်ရဲ့တရားအဲ့တော့တဘာဝလေးတွေမှာနာကြီးတစ်ခုလုံးကမဟုတ်ဘူးအဲ့ဒါတွေကအဲ့ဒီအမွှေးတွေကိုခေါ်တာလည်းမဟုတ်ဘူးเนาะအဲ့ဒီမှာတည်တဲ့အတန်ကိုဖမ်းနိုင်တဲ့သဘောလေးအင်တနာကြီးကိုထောင်ထားတဲ့အခါမှာတိုင်ကြီးကိုခေါ်တာလည်းမဟုတ်ဘူးเนาะ သူကရိယာလေးတစ်ခုဟာအဓိကပဲဖတ်နိုင်တဲ့ဒီကရိယာလေးတစ်ခုဟာအဓိကဇန္နာတွေကအထောက်အကူတွေအဲ့ဒီသဘောခန္ဓာပတ္တရာယုတ်ဒီနှာခေါင်းကြီးအတွင်းစိတ်ခွာတံအသားဆိုင်ရှိရာရနိုင်သည်ဒါနှာခေါင်းတွေကအသားဆိုင်အဲ့ဒီအသားဆိုင်လေးမှာအနံ့ကလာထိတဲ့အခါမှာအနံ့ရတယ်အနံ့ကိုဖမ်းယူနိုင်တဲ့ပတ္တရာယုတ်ဇီဝပတ္တရာယုတ်ဒီလျှာဤအလေ จาปွင့်บัดพยาตระศีอะยะจาปွင့်บัดซาจาปွင့်ญีเยอภัคโกอภัคโกပြောတာจาปွင့်ญีเยอภัคโกดละလို့ပါဠိလို့ခေါ်တယ်ဥပ္ပလဒละအကจาปွင့်ญีเยอปွင့်บัดจาปွင့်บัดตนันရှိတယ်အရမ်းမှာဒီတယ်ပတ္တရာယုတ်လေးအဲ့ဒါရှားကြီးကိုခေါ်တာမဟုတ်ဘူးဆိုတော့လဲထင်ရှားတယ်နှုတ်ဆိုရှားနာခွာနာဖြင့်ဘယ်လိုလုပ်နော်ရှားကြီးခေါ်တာမဟုတ်ဘူး
ကိုရှာကိုကိုင်းပြီးတဲ့ခါကာပတာရပဲအဲ့ဒါကိုရှာကိုကိုင်းပြီးလို့နာတာအဲ့ဒါတခြားနေရာတွေကာပတာရတွေပဲသို့တော့အရာသာကိုတီးတဲ့နေရာလေးသာဇီဝပတာရနဲ့ဆိုင်နေဂျန္နဟာကာပတာရပဲနားထဲမှာနှိုက်ပြီးတော့အဲ့ဒါနဖာကြီးကိုလို့ခိုင်းပြီးသွားတာဆိုတော့လေကာပတာရနဲ့ဆိုင်သွားတယ်သူကနားနာသွားတယ်နှာခေါင်းနဲ့နှိုက်တယ် ကာပတာရနဲ့ပဲဆိုင်တယ်အနံ့ယူတဲ့နေရာလေးပဲခန္ဓာပတာရနဲ့ဆိုင်ဒီလိုမှတ်တာပေါ့နော်ကာယပတာရယုတ်တိကိုကာယအနံ့တီးတယ်ဘယ်နေရာမှာသူမရှိတာတော့ဆိုရင်ကမ္မဇ္ဇတေဇောဤတိယအယတ်ကမ္မဇ္ဇတေဇောကညာဖြစ်လာတဲ့အပူငွေ့သဖြင့်ဖြာမွေးငင်းဖြာလက်သက်ချိန်သေးဖြာ သွေးတမဆတ်၆ကတ်တော့အရေးခန္ဓာကိုယ်ရဲ့အရေးတွေကလွတ်ပြီးတော့အရေးချောက်သွားတာအရေးသေးသွားတဲ့ဟာလေအဲ့လိုနေရာတွေကြတော့သူကကာပတာရမရောက်ဘူးလို့ပြောတယ်။ဆဝင်ကိုနောက်ကနေဟိုအဖျားလေးကိုကင်ပြီးတော့ဆက်ရင်သူကမသိဘူးဒီလိုဆိုလိုတာပေါ့နော်အဲ့ဒီအချိန်အောင်ကာပတာရဆိုလိုတာကတော့ခုခေတ်ကတော့ဘာပြောလို့ဆိုအာယုံကြောနဲ့ပြောမှာပေါ့နော်ထိလို့သိတဲ့နေရာအားလုံးဟာအာယုံကြောပဲပေါ့ တကယ်လုံးပြတ်နှံ့ပြီးတော့ဘိုက်ထဲကတချို့ရတွေကအာယုံကြောကမထီးရင်မသိဘူးလေဘိုက်ထဲမှာအနာဖြစ်နေတယ်အာယုံကြောနဲ့မထီးသေးမသိဘူးဟောကာပတာရယုတ်မရှိဘူးလို့ပဲတွေ့ရမယ်အဲ့ဒီဟာလေဒီလိုဆိုတော့အဲ့တော့ဒါတွေကအနာတမီနဲ့နှိုင်းရှင်ပြီးတော့မန္တလေးခေတ်မှာရောမင်းကြီးဥဖိုးလိုက်ဆိုတာကာယ ानु ဘသနာကျမ်းကိုရေးထားရှင်း အနာတမီဆိုတဲ့ကျမ်းရှိတယ်ဆံဝန်တွေကိုင်းတဲ့ခန္ဓာပေဒအဲ့ဒီအနာတမီကျမ်းနဲ့အဆိုနဲ့ဒီနိုင်ရှင်ပြီးတော့ရေးတာဒါဘုရားဟောတဲ့အဘိဓမ္မာကျမ်းကြီးရဲ့အဆိုအရပြောတာခုဟာနော်အဲ့တော့နိုင်ရှင်ရေးထားတဲ့ဟာလည်းရှိတယ်ရောမင်းကြီးကတော့အနာတမီကျမ်းနဲ့အကုန်လုံးဒါတွေကကိုင်းကြည့်တယ်ဆိုပြီးတော့သူရေးတာကာနုပတ္တနာတဲ့သူရေးတဲ့ကျမ်းရှိတယ် နာတွေ့ကျမ်းနဲ့36တတ္တာကို36ခေါတ္တာကိုနိုင်ရှင်ပြီးတော့ရေးပြထားတာအဲ့ဒါပတာရယုတ်ဆိုဒီမှာအာယုံဖန်းနိုင်တဲ့ပွိုင်ကလေးကိုခေါ်တယ်လို့ပဲဒီလိုပဲမှအကုန်လုံးကိုခေါ်တာမဟုတ်ဘူးမျက်စိဆိုလို့ရှိရင်လည်းအယုတ်အဆင့်အာယုံကိုဖန်းနိုင်တဲ့ပွိုင်ကလေးအဲ့ဒီနေရာလေးမှာဒီယုတ်ဟာရှိတယ် အဲ့ဒီယုတ်တွေဟာမဟာဘုတ်ဆိုတဲ့ခန္ဓာကပထဝီယဘောတေဇောဘောရောတို့ကိုမိပြုတ်ပြီးတော့မှယက်တည်နိုင်တာသူတို့ကြီးမယက်တည်နိုင်ဘူးသူတို့ပြောတာကဲနောက်တစ်ခုသွားရအောင်ဒါလူတွေရဲ့တဏ္ဍာမှာကိုယ်တဏ္ဍာမှာရှိတာတွေကိုပြောတာနော်အဲ့တော့ဒါတွေကဝိပဿနာရှုပြီဆိုလို့ရှင် ဒီမျက်စိအကြည့်ယုတ်ကလေးဟာသာဝရတိမြဲနေတဲ့အရာမဟုတ်ဘူးသူကပျက်စီးနေတဲ့အရာသာဖြစ်တယ်ဆဲလေးတွေလို့အချိန်တန်လို့ရှင်ပြတ်သွားတယ်နောက်ထပ်ပြန်ထိုးတယ်အချိန်တန်ရင်ပြတ်သွားတယ်နောက်ထပ်အသစ်ပြန်တယ်အဲ့ဒီအသစ်ပြန်လာတဲ့ဟာတွေကတဖြည်းဖြည်းအစားထိုးတာတွေကညံ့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 လာတဲ့အခါကျတော့မျက်စိမွဲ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 သွားတာ တဘောရအဲ့လိုပဲအစားထိုးတာအရင်ဟာတော့မကောင်းလာတော့နောက်ပိုင်းကျတော့နောက်ဆုံးကျတော့မမြင်ရတဲ့အနေထားထီအောင်ဖြစ်သွားပျက်စီးနေတာမြည်ရည်များလိုပဲရှင်ကလဲနေတာအမြဲတမ်းဒီစကုပ္ပတာရယုတ်လေးတွေကလည်းအမြဲတမ်းလဲနေတာသူကသူကဘာကိစ္စဆောင်ရွက်တုံးဆိုအဲ့ဒီစကုပ္ပတာရယုတ်ကလေးကိုအမိပြုတ်ပြီးတော့ မြင်သိစိတ်ဆိုတာဒါလေးကြောင့်ဖြစ်တာသူပြတ်သွားရင်မြင်သိစိတ်မလာနိုင်တော့မြင်သိစိတ်ဖြစ်တော့ဒါကိုမျက်စိကန်းသွားတဲ့ပုဂ္ဂိုလ်ကမြင်လို့သိတယ်ဆိုတာမရှိဘူးနားကသောတာပတာရကလည်းပဲဇာတိစိတ်ရဲ့တရားအနေနဲ့ဖြစ်တယ်ခန္ဓာပတာရဒီနန္တိစိတ်ခန္ဓာဝိညာဏနန္တိစိတ်ရဲ့ခန္ဓာပတာရကနန္တိစိတ်ရဲ့တရားဖြစ်တယ်
Siwa Padaraga, Layadi say it, diapit. Kaya Padaraga, Titi say it, diapit. Say dear, any boy, maybe Papuana, daughters. Tavia Seka, I did see Nalazo, Monsieur. Below the wall, Pawarazo. Guest him a Mishi lad, Monsieur. Guest him a Mishi. Though a John de Kuna Dessinaga also meet out there. Eddie the wall. Saku Winian say, I did messy itchitema, all need a lazum, all Monsieur did him. Dodo, Saya Ayoga lavi, Dakai lay there, Kajara. Kona, guess can be dogly tala the Louvre. Saku Dara say, Gipilla. But on Madimiet at the war, launching Sharabo. Yesiga, Mamievu, Tehalare, Saint Ayolia, Mamievu, Eri Mamiera, Nakuja, Pippo Lare, Mendisilia, Bemamieva, bless her. Yes, of ya, Edelu, Shumakainali. Pia Horace and Lonelia, Andi Satan Budan, Gudon Nesan, but wait the deed. Mamiere, John Diaga, Tolo like it, a Judiaha, Bemamiemele. Every time, Doka Tambudan, Gudon Dukan, wait the deed. Dokoaga, Tolo de Pisia, Bema Dukapsen, I Malay. Another Tambudan, Gudo Atta, wait the deed. Go by Mamma by Ne Yara Tolita, go by now, Pepsimale, singing Tonda from Yasavia, Nilan Beta. Come to us, you. The game Yasavia Horrid Alida, singing in it. Jo John singing that, then beat up, said it. Hello, the Adise Suraha. ทาวรัพขึ้นนี่ได้อย่างหมอบผู้อายุเนี่ยวุฒุเนี่ยไต่ไล่ได้อาการมาว่ากันเนี่ยဖြစ်ပြီမိထောက်လေးလို့ပဲသူကပြန်ငြိမ်းသွားတယ်အဲ့တော့အဲ့ဒီသဘောကိုနားလဲဖို့လိုတာပေါ့เนาะအဲ့သဘောနားလဲမမြဲဘူးဆိုတာပို့ထင်ရှားလာဒါတွေတီးတော့ဘာဖြစ်တော့မရဆိုဒါတွေတီးတော့အာကိုစိတ်တွေရောက်သွားတာပေါ့သူတို့ပေါ့အာမကိုတော့ဘူးလူပြတ်နေတဲ့အရာကြီးဆိုအာကိုစရာမဟုတ်ဘူး အမကိုယ်တော်ဘူးဆိုတာအနတ္တပဲအဲ့ကြတော့တွေ့တာစိတ်တွေရောလာတွေ့တာစိတ်ရောတော့ဘာဖြစ်တော့ဝရိဆိုတော့ကရောလာတော့ကရောရင်ဘာဖြစ်တော့စိတ်နှလုံးအေးချမ်းမှုနေနိုင်တယ်မတုံမလို့နေနေအဲ့ဒီစိတ်ဓာတ်ရင့်ကျက်ရန်ခံမှုအတွက်ကြန့်ခံမှုအတွက်ဒီစာတွေကိုသင်ကြတာအမှန်တရားကနေကြန့်ခံအောင်လုပ်တာမေ့ပြီးတော့ကြန့်ခံအောင်လုပ်တာမဟုတ်ဘူး มุยเสวะต้องပြီးတော့จั่นไข่အောင်လုပ်တာမဟုတ်ဘူးဒီဟာကအတိညာနဲ့จั่นไข่အောင်လုပ်တာဆိုတော့လူရဲ့ခန္ဓာကိုယ်မှာဆိုးချိုးတွေဘာမှဖြစ်ဘူးเนาะအခုပြောတဲ့ဘာတို့ငါတို့ဖားတို့ဆိုတာတွေကလူရဲ့ကိုဒုက္ခပြေးပေးတယ်လေမุยเสတွေကလေငါတို့မြင်းတို့ဆိုတာတွေရှားပါတို့အဲ့ဒါမျိုးတွေကြတော့ခန္ဓာကိုယ်ရုပ်ကိုအဖက်ဖြစ်တယ်ဆိုးချိုးတွေပေါ်လာစေတယ် လူတော့လန်ဆန်တက်ကြွသွားရင်သွားလိမ့်မယ်သို့တော့သူ့ရဲ့အဖက်တွေလာမှာအခုကမြတ်စွာဘုရားကကြတော့အတိညာနဲ့လှုပ်တာဆိုတော့အဲ့ဒါတွေမလာဘူးဆိုကြွစိတ်နှလုံးကအေးချမ်းတဲ့အေးချမ်းသွားတယ်စိတ်ဓာတ်ချန့်ခိုင်မှုတွေရတဲ့ရသွားတယ်ဘလောက်အခက်အခဲတွေကြုံကြုံဘလောက်လောကရန်တွေနဲ့ကြုံကြုံမတုံလို့တော့မရင်းရိုင်တော့ဘူးဆိုတာဒါဟာတရားရဲ့အနိတာပဲအဲ့ဒါဖြစ်ဖို့လို့ လူဆိုတာကောင်းတဲ့လောကရံနဲ့တွေ့ရင်လေငုံရှိုးပြီး depression ဖြစ်သွားတယ်စိတ်ဓာတ်ကျသွားတယ်စိတ်ဓာတ်ကျခြင်းစိတ်ဓာတ်ကြွခြင်းဆိုဒီနှစ်ခုကိုတားဆီးပေးတာကြွလည်းမကြွနဲ့ကြလည်းမကြနဲ့ပုံမှန်တိုင်းဖြစ်ဖို့ဒါကိုလောကရံပုံတိုင်းများကြောင်းကြန့်ခိုင်တဲ့စိတ်ထားဆိုတာလောကရံကတော့လာမှာပဲသူလာမှာပဲအကောင်းလာမှာပဲဆိုးလဲလာမှာပဲလောကရဲ့သဘာဝလို့ဆိုလို့တာ အဲ့ဒါတွေကိုနဲ့ကြန့်ခိုင်အောင်ဒီအတိတရားတွေရဖို့ရဒါတွေကိုသင်ကြရတယ်လို့သူတို့ဆိုတာเนาะအဲ့ဒါတိပဒီအတိညာရပြီးစိတ်ဓာတ်တွေခုလို့ရင်းချက်လာမှဒါတရားမှန်ကန်တယ်အကျိုးရလာတဲ့အကျိုးကျေးဇူးဟာမှန်ကန်တယ်အနည်းဆိုရင်လမ်းချော်သွားနိုင်နေတယ်သင်ပြီးတော့လေလမ်းချော်သေးတယ်เนาะလမ်းချော်တာဘာလို့ငါသိတယ်ငါတတ်တယ်
ဆိုတော့အတွေ့အကြုံဝင်သွားပြန်လမ်းချောသွားပြန်အဲ့ကြလမ်းချောနိုင်လေကပိလယဟန်ကြီးလမ်းချောသွားတာဘယ်လောက်ထိရောက်သွားတော့ဆိုဇန်နဲ့ကိုရော်ဒီကိုရော်ဒီလဘိန်းတုံးနေပါမသိဘူးဘယ်တော့ဘာမှမသိဘူးဘာမှလောက်နေနေဆိုပြီးတော့ကတ္တဘဖရာတာသနာကိုသူကအဲ့ဒါလို့လောက်တော့နောက်ဆုံးကဝီစင်ငယ်ချသွားပြီခေါ်တော့ဘဖရာလက်ထက်ကြတော့ငါးကြီးဖြစ်သွားအဲ့ဒါလို့ဖြစ်တတ်တယ်နော် အဲ့လိုဖြစ်တတ်တယ်နော်အဲ့ဒါမျိုးမဖြစ်အောင်ဒီအတိညာတန်ဖိုးရှိတဲ့လမ်းကြောင်းပေါ်မှာရောက်ဖို့လိုတယ်ပေါ့နော်အဲ့လိုဆိုတယ်ကဲဟုတ်ပြီဒါပတ္တရာယုတ်တည်းရဲ့သဘောကိုနားလည်ပြီခောစရာယုတ်ကိုသွားရအောင်ပတ္တရာယုတ်နဲ့ဆက်နွယ်ပြီးတော့ခောစရာယုတ်ကိုလေးလာစကုဝိညာဉ်စသောစိတ်တို့ဤကျက်စားရာအာယုံဖြစ်သောကြောင့်ခောစရာ ဝိတယလို့လည်းခေါ်တယ်။နွားတွေဒီเจ้าနဲ့နေရာကိုနွားစက်ချက်လို့ခေါ်တယ်မဟုတ်လား။အဲ့ဒီကနေဆက်နွယ်ပြီးတော့ခောစရာဆိုတာဒီစိတ်ရဲ့ကျက်စားရာဆိုတဲ့အနေအားဖြင့်သူကပြောလိုက်တာ။အာယုံရှိမှစိတ်ကဖြစ်တာဖြစ်တော့ကြောင့်စိတ်ရဲ့ကျက်စားရာ။အဲ့ဒါကြောင့်ခောစရာသမောဝိတယအာယုံဆိုတဲ့အဓိပ္ပာယ်နဲ့ခေါ်တယ်။ ခေါ်စရာယုတ်တိအမျိုးအစား၅မျိုးရှိ၏ယုတ်အရေအတွက်၇မျိုးရှိ၏ကြည့်စာပေမှာရူပလို့လည်း၃နဲ့ဝဏလို့လည်း၃နဲ့အာယတနဆင်တစ်ပါးကြတော့ရူပယတနာတတ္ထာယတနစသည်ဖြင့်အာယတနနဲ့တွေ့၃နဲ့ဓာတုတွေပဲရူပဆိုတာအစင်တတ္ထအတန်ကန္နာအနာရတယာသာဖုဒ္ဓဗဖုဒ္ဓဗဆိုဒီမှာပထဝီတေဇောဝါယောဒီ၃ခုကိုခေါ်တာအာဘောမပါဘူး အဲ့ဒါအထီးအတွေးအဲ့တော့ငါးနံပါတ်က၃ခုငါးနံပါတ်က၃ခုယူလိုက်ရင်ရှေ့ကလေးခုနဲ့ဆိုတော့ခုနှစ်ခုဖြစ်သွားပြောခုနှစ်ခုဤတိုင်းဖုဒ္ဓဘာထိတွေ့အပ်သောအာယုန်ဤအပြော့အမာအပူအေအေတွန်းကန်လှုပ်ရှားမှုလှုပ်ရှားသဘာဝများဖြစ်တော်ကြောင်းစမ်းကြည့်လေလက်နဲ့သူကဖုဒ္ဓဘာဆိုတာလက်နဲ့စမ်းလို့ရတာကိုပြောတာဘာဖြစ်ဖြစ်ကန်ကြည့်လိုက် ကန်ကြည့်လိုက်လို့ရှင်ကိုယ်စိတ်ကပူသလားအေးသလားဆိုင်းရင်အပူအေးပဲတွေ့မှာပျော့သလားမာသလားဆိုင်းရင်အပျော့အမှာတွေ့မှာဒါလို့ဆိုတာနော်ဣသလားဟိုတွန်းကန်သလားကြည့်လိုက်လို့ရှင်ဒီအေးတော့ကမှုဒါဝဲတွေ့မှာဒါကြောင့်မို့လို့ဖုဒ္ဓဘာဆိုတာခန္ဓာကိုယ်နဲ့ထိတွေ့ဆန်းသက်လို့ရတဲ့အယုတ်တွေကို ပထဝီအာဘောတေဇောဝါယောပထဝီတေဇောဝါယောဒီသုံးခုပဲဆိုတာလက်နဲ့စမ်းလို့ရတဲ့ရုပ်တွေနော်အဲ့တော့ယိုစီခြင်းစုစီခြင်းတို့မှာအာဘောဤသဘာဝဖြစ်ပြီးအဆိုပါသဘာဝများကိုစိတ်ဖြင့်သာသိနိုင်ရေကိုသိတာဟာယိုစီတာသိတာမဟုတ်ဘူး ကြည့်လေရှေတောက်တဲ့ကလူတွေဘာပြောတော့အေးတယ်ပူတယ်ဒါပဲပြောတာမဟုတ်လားယိုစီးတဲ့သဘောကိုပြောတာမဟုတ်ဘူးပူတယ်အေးတယ်ပဲပြောတာအဲ့ဒါကိုကယိုစီးတဲ့သဘောပြောတာမဟုတ်သည့်အတွက်ကြောင့်ပူတယ်အေးတယ်ပြောရတဲ့တေဇောပဲသူတွေးတာအာဘောကိုတွေးတာမဟုတ်ဘူးရေဟာအာဘောမဟုတ်ဘူးသူရဲ့ယိုစီးတဲ့သဘောလေးကိုအာဘောလို့ခေါ်တာဒါမှမဟုတ်သူက ထိတွေ့စမ်းသပ်လို့မရဘူးစိတ်နဲ့သာသိနိုင်တဲ့အရာလို့ခေါ်တယ်တချို့အရာစိတ်နဲ့ပဲသိရတယ်စိတ်နဲ့ပဲသိရတယ်ခန္ဓာကိုယ်နဲ့ထိတွေ့လို့မသိနိုင်တဲ့အရာပေါ့နေရာတိုင်းကမသိနိုင်ဘူးလေသူ့အလုံးနဲ့ပဲသူလုံးလို့ရတာကိုဟုတ်ပြီကို ကံတွယ်ထိတွေ့တိရသောအရာမဟုတ်သဖြင့်ဖုဒ္ဓဘာအာယုန်တွင်မပါဝင်ဟုမှတာကရူပနဲ့ရူပဆိုတာမျက်စိမှလာထင်ဟပ်တဲ့အစဉ်အာယုန်တတ္ထဆိုတာနားမှလာထင်ဟပ်တဲ့အသံအာယုန်ခန္ဓာဆိုဒီမှာနှာခေါင်းမှလာထင်ဟပ်တဲ့အနံ့ရာသဆိုဒီမှာရှာမှထင်ဟပ်လာတဲ့ရာသဖုဒ္ဓဘာဆိုတာကာယမှထင်ဟပ်လာတဲ့အရာလို့ဟော အာယုန်နဲ့ဝတ္ထုဒီနှစ်ခုဟာဒီသဘာဝယုတ်တရားတွေကိုယ်တဏ္ဍာမှာရှိတာစက္ခုပတ္တရာတိပြီးရင်
ยศีเรมาลาปอเรเส้นอายุโตตาปตาราติปีเยนาเรมาจาลาเรตั้งอายุขันตาราติปีเยนักเข้าเนมาปอลาเรอันนั้นอายุอ๋อโยนนิมิวนิมิวพิจตัวเรเนาะนิมิวนิมิวพิจตัวเรตาตาบาวาติยาเรนิมิวนิมิวเอรอกรรมฐานชูเรกามาอันนั้นกูเลชูโรยาเรเส้นกูเลชูโรยาเรตั้งกูเลชูโรยาเรยาดาวกูเลชูโรยาที่ด้วยกูเลชูโรยา เอราวสุลุระดาเกิดท่านสุเรกาดาเสมาคนยันเนตีไหนเนี่ยยาดายุติอาริเด็กแค่นั้นก็คือสิวิตาโยกการบรรซาโยมยาเชนตันในองค์สองสองในน้อยเจ้าสิวิตาเดหุขอดีเดชายุติเชนตันองค์สองนามอบุการบรรซาโยติการงัดทุลุเดยุติหุ ประตูก็สองช่องไปได้รู้ลุสโลชิเงี้ยสิวิตาโยกเลยอ่ะเทิงไปละพานเนี่ยอุปมาตูรู้ลุสโลชิมิวสิกันนี่ทั่วโลกเด็ดปั้มเพื่อนกันเลยเขาก็เลยมิวสิกันทั่วไรเด็ดปั้มเพื่อนเลยกูยังอยู่ทั่วเลยค่ะมาจีลีเนี่ยทาร์เรค่ะจะโดนเนี่ยมันยุ่งหมดละเอ้ยนะจีก็สองช่องนี่เด็ดตัวลุสโลระโปรเต็ด ทุกตัวจะชาสองตัวจะชาตากรรมสายุที่กูการงานนี่ทุกไรต์แต่ทุกไรต์แกนี่ฮะพี่ตัวพี่ตัวลูกตัวมันสีดอกประตูก็เทนเดนสาวสาวดงสูการงานทุกทาร์เรสีวิตาสวยอยู่เลยเทนเดนสาวสาวตัวโปรเตนเราเป็นนี่ละตัวเราดีด้วยจังที่อยู่เลยอะทัดทับเช่นเช่นตั้งนี่เรื่องลุสโลเลย ฉันตั้งในอย่างตัวเทียบไปถ้าเอร่าสิวิตาเยอะเลยเอร่ากูไปพิจารณาดูเรียแต่สิ่งที่เรนเนี่ยสัวตัวสั่งเลยไปเทียบในเรื่องว่าสิ่งที่เรนฉันตั้งในที่ตัวเจ้าตัวสิ่งที่ตัวเจ้าเปียตัวเองเปียนบ่อเลยเปียตัวเองเปียนบ่อเลยตัวการในวิโรมาสองสองดาวุสุดเปียตัวมาลาโรนอตระการเปียนลานในที่ตัวสิ่งในที่ตัวโปรเตนเราเป็นนะที่เราสรุปเลยเนาะ อ๋อตัวก็เลยสิวิตาได้หุ่นคอยอีสิวิตาโยดีวันมีอบาเวอุปาเดนากายะตะโกลงพันนันเลียดีเอาเด้ตัวสาวชอบไปเถอะวันมีเก่าเนี่ยเอาเลยตัวเวตัวนี้เทนเดนสาวชอบไปเถอะอารมณ์ตัวเทนเดนสาวชอบไปเถอะสิวิตาโยกเลย อ๋อมีสิจิตาคลีพิสิมันต้องเนี่ยตัวก็ไปเทนเดนสั่งชอบสั่งชอบเดสุระที่อลาดูเลยดิทัดทัดปอนี่ของเราไปละไปโพสเนี่ยพิสิเดพิสกูตัวตาไม่ตาวไม่กากวันไหนมูอะไรหรอกสวัสดีทงขึ้นตรงเนี่ยไลน์เนาะตัวไม่กากวันไหนมูโอเคละตัวกากวันไหนก็ทว่าได้เส้นตันนี่ของน่ากากวันละมีลงหัวลาบีร์ แต่ส่วนคุณตัวใจยานเนี่ยมีลงหัวทุกข์กันเนี่ยสโลชินนะตัวมันกากไว้ได้มูเอร่ากากไว้ได้มั่วผู้ตัวกากไว้ได้ก็ทว่าได้สั่งเลยไปเรื่องเส้นตันนี่ของน่ากากไว้ละคนหาจาระเดี๋ยวไปหาเรื่องเนี่ยกากไว้ยังตัวทว่าเรื่องลุสโลเลยเนาะกามีแต่คนล้มหาตัวชี้เนี่ยเลยอาหารายุสองตัวอัตโตจับ อาหารเราขอเลยสองตัวอัศระภาษาเทศไทยอะไรอย่าเรียนลุสโลระภาษาเทศไทยอะไรมาอันนี้สารเรามาปาลาเรอันนี้สุรายามคุกเข่นไปดำเนินบ่ไปดำเนินเนี่ยสารอะไรเดสารอะไรมาปาลาเรตัดดีอาหารจัดที่ปาลาเรเอร่าดีฮะสารเรเนี่ยโยบิโรเทียร์ ทำไมเนี่ยมาป่าไม่เห็นเนี่ยมาป่าไม่ตางาเรไม่ป่าเลยไอ้ที่ไม่ป่าเลยสิเนี่ยกูได้เลยอาหารเราขอละอาหารเราลูกขอเลยทำไมกูขอรำมาบุเห็นว่าเดียวขอรำมาบุไอ้ที่มาป่าเลยอ๋อสัตว์ทำไมกูขอเลยลูกแม่เนาะอาจูกูอาจูเป็นตัวยกูสองยูทับเพื่อเสด็จตัวเจ้าอาหารเราขอยอาหารยดีรูปังว่าอาหารดีสั จังงานนี้มาเพื่อนสุธารันเนี่ยนิบยอร์กูเองอ่ะใส่ใบมีอาดูเป็นนั่นโตจีอีนิตาราพิจโตอ่ะเท้าอากูข้ออากูพิสิตาโต
Mahabhudhāgu mīdō vītītā swāādi āsāmjī. Chī no? Tī sālāyde sālāyā dhākūlōng piyāntvā. Sī nidhiyā dhākūlōng piyāntvā. Eri ājī swāng piyāntvāre ājītēmā pāre nidhārā. Khon āgu thāgu pshisire. Tūgā Mahabhudhā mībīrā pshisire. Eri āsā dhākālēgu re. Āhārālu khārā. Rādhā jyōmā dhāsīn pyānān sīvīnō āhārāyī ānī ātvīn āhārāyōyī ātāvākū pshatō sī ānī yīn sī nīgūvē rādhā dhākhū lōgī chānīmā sūrērē ērā gu āsā lūkhārē ērī āsā gūvēn dīmā āhārāyōlū pyārā āsā āhārārī rē pārē kūkī kōnī rē proteīnū pārū dhārīhū pyārā lūvē mātālē pō Protein datu, badatu, nyatatu, yare sure haribo. Era rigu osa lukore. Di ahara yoga leta kanyang tuha. Terema, kanagurema shinire osa yoga taku. Piyamega salailu yalare osa taka taku. Naku shire. Atuene apien naku paune kajama osa yoga taku. Tolu te tuha. Tajang wulu. Doing up your seed or lucian, being up low sasa, machito. A drink a gowne, being up, oza daddy, nera risuele, a drink of taco machipu. A solo report, no? Nodaka, Haraya yo Haraya yo, sura. Manota, mano, when you're not that do ye, me up to those yoke, the Haraya yo me. Haraya sura, hat organ go pyora ma hou bu. No, nalong yok sura. I haraya sura di ma, say nalong go solo I. I yodhi nalong e yi atuen shi. Patata sura, atahinda de ku go kore. Patata go, padabyan eka jara, delepe delesong no pyan. Delepe delesong sura, lepua li utlan lai. Go lepua go di lutlan lai biyo. Dilole don kontara. Eri a conly de ma. She tell I lucian. She deny nepamana leo. Tao patata lo corridor. Era yet the work can no salute. No. Don't a con ato lep lep. The loo. I tell me a ye deny ne dine darly the cook. Meshaman beat her down. Yodi nalone twin she. Tawakam Pamana Shi Twigu Mi Yuepsi Yido Sura. Nalone ma Twiga A Kuki Anatomy the Boyasui. Nalonga to a pan chis song yet. Twia dilu Twanita. No? Twia Twanita. Twanita, sir. The Chuale Dijone Badabido. Oh. A two division Siawoniga, Tani Yapsi Siawoni Shi. ตัวอ่ะอุ้งน้องกูเว้ยที่กัดหาแต่แกย่ารออุ้งน้องเนี่ยนั่นลงตาหาเสสันเนี่ยอุ้งน้องก็ตัวอุ้งน้องก็ตื่นปูมานั่นลงอ่ะลุลุเด็บปอแกเขาบีอุ้งน้องก็ตีตัวบีได้ไหมนั่นลงน้องเขาในตีเดชัวร์เลยสิเลยอุ้งน้องก็ ที่นั่นลงอ่ะตัวปูบีไม่รู้อุ้งน้องกูไม่ยาวทาร์เลยสิไม่พอแล้วที่นั่นคือฮะสัสสับีโร่นี่รับเป็นตัวจังตะคู่เรียกูโลเคชันเปลี่ยวลงไปยาวลงลงอยู่ซาเซียสิตะคู่เรียกเปลี่ยวลงไปยาวตัวนั่นคือสัสสันนี่ร่าสุราโร่พี่ยามไม่พออุ้งน้องเนี่ยนั่นลงงานเนี่ยสัสสันเอาล่ะร้องสิตะคาที่ยันจ้าโร่อุ้งน้องก็ต้องมาเส้นซาเลยอะเดี๋ยว เจ้าเสียลั่นเสียสุญเด็กคนนี้เนี่ยยินผิดตัวอ๋อลูกเรียนมาแล้วจริงเลยเส้นซาเสียชื่อของเก่าเด้ไปดูว่ามันเก่าผู้ของชุบเด้พอแล้วนั่งลงชุบเด้ลงมาสิบอย่างไอ้จ้าตัวชุดเด้หมดเนี่ยสุญยินผิดไปแล้วยินคงเนี่ยลูกตาเปล่าแล้วอุ้งน้องคงเนี่ยลูกดูว่ามันเปล่า มาเอาหน้าสมใจเอาหน้าคงในรูปแบบเดียวมั้งแล้วที่นักขุ่นฮะสั้นๆนี่เลย
ထိပ်ပဲကိုရှိယူရမယ်ဟာပြောဒါဟုတ်မြတ်စွာဘုရားလောကေးရှင်ကိုမပြောဟရယဝတ္ထုယောဟာဘယ်မှာရှိတယ်လို့လောကေးရှင်ကိုမပြောဘူးဖေဟာနှလုံးသားထဲမှာရှိတယ်လို့လည်းမပြောအခုတွေးထဲမှာတီးတယ်လို့ပြောတာကတွေးဆိုတာနှလုံးကနေဖြတ်ပြီးစီးဆင်းနေတဲ့အရာဖြစ်လို့ပြောတဲ့သဘောမှန်ကတော့တွေးထဲမှာရှိတယ်လို့ပြောလို့တဲ့သဘောပဲဒါမို့အသက်တွေးချောလို့လည်းခေါ်တာ အောင်းထောင်ကိုသွေးမပူရင်လည်းအလုံးလုံးနိုင်မှာမဟုတ်ဘူးเนาะအားလုံးဟာသွေးကပုံမှန်လဲပတ်နေမှာသူကဒီအလုံးလုံးနိုင်မှာပေါ့ဒါကြောင့်မို့လို့ဒါတွေကတစ်ခုနဲ့တစ်ခုဆက်ဆက်ပြီးတော့နေတယ်လို့ပဲအောင်းထောင်လည်းမဟုတ်ဘူးနှလုံးလည်းမဟုတ်ဘူးအားလုံးစုပေါင်းပြီးတော့အလုံးလုံးတယ်လို့ပဲပြောရမှာတစ်ခုတည်းမှာမဖြစ်နိုင်အခုကွန်ပျူတာတွေနဲ့အခုနောက်ပိုင်းမှာဘာတွေလုတ်ပြတော့ဆို ခါတော့ဘုန်းကြီးတို့မလေးရှားသွားတဲ့နံပေါ်ကျတော့ဘူဂေရီးယားကဦးဇင်ကြီးတပါသူကကွန်ပျူတာထဲမှာသူတို့သိပ္ပံနည်းရစမ်းသပ်ထားတာမျက်စိကဝင်လာတဲ့အစင်းအာယုံတွေကဒီကနေနားကနေဖြတ်ပြီးတော့ဒီနောက်စီနားထိရောက်မှသူကမြင်နေစွာဖြစ်တယ်မျက်စိကအကောင်းကြီးနော်မျက်စိကအကောင်းကြီးသို့တော်ဒီနားလောက်မှာဘလော့ဖြစ်တာနားလောက်မှာဘလော့ဖြစ်သွားပြီးတော့ဒီဘက်ကိုမစီစဉ်ဘူး ဒီနောက်စီဘက်ကိုမရောက်ဘူးမရောက်ရင်မြင်တယ်ဆိုတာမပြောနဲ့အဲ့တော့ဒီကနေပြီးတော့သူကမြင်လိုက်တဲ့အာယုံကအခုခေတ်ပြောရင်တော့သတင်းပို့တယ်ပေါ့နော်သတင်းပို့တယ်အခုလဲတယ်လီဖုန်းတွေလဲသတင်းမပို့လို့လားမသိဘူးတခါတလေအတန်ပါမလားဟုတ်နော်နံပါတ်တွေတော့ပေါ်နေတယ်ထူးနေတယ်ဟိုကဒါပဲအတန်ရောက်မလားဘယ်နဲ့လမ်းပြတ်ကြံရင်တဲ့တော့မသိဘူး ပြန်ခေါ်နေရတာကိုပြုံးလို့ရပို့ဆိုသေးတယ်တော့ခေါ်လိုက်လို့ရှိရင်အတန်ကပါမလားနှကသုံးကထပ်ခေါ်အဲ့တော့ဒီမျက်စိကလာတဲ့အဆင်းကလည်းပဲမျက်စိကနေဝင်သွားပြီးတော့ဒီအကျော်လေးတိုင်သူကပုံလေးနဲ့ပြထားတာဟုတ်ဒီနောက်စီလောက်ရောက်ပြီဆိုမှမြင်နေစွာဖြစ်တယ်ဒီနားမှာဘလော့ဖြစ်နေတဲ့ကမျက်စိကိုစမ်းသပ်ကြည့်ရင်အကောင်းပကတိဒါပေမဲ့ကြောင်တောင်ခံမမြင်မှုသူကြောင်တောင်ခံဆိုတာအဲ့ဒါပြော မျက်စိမှာဘာမှအထိကပ်မရှိဘူးဘလော့ဖြစ်နေတာဒီမှာဘလော့ဖြစ်နေဒီနောက်ကိုသတင်းမပေါ်စပေးတဲမှာလဲဒီအဆင်းအာယုံတစ်ခုဟာမျက်စိတစ်ခုတည်းတင်ထင်တာမဟုတ်ဘူးတဲ့အထာတာလေးနေကြမှာသူကဘယ်လိုရေးတာတော့ဒွီတုဒွီတုဓွာရီတုတဲ့တကားနှစ်ပေါက်လို့သူပြောတာမျက်စိပေါက်ကလည်းဝင်နေမနှောပေါက်မိုင်းတိုးမှလည်းရောက်တယ်အိုင်းတိုးရောမိုင်းတိုးရောနှစ်ခုစလုံးပြိုင်တို့ အဲ့ဒီကြရမှာသိစိတ်ဆိုတာပေါ်လာသူကအဲ့တော့မိုင်းတိုးဆိုတာဘယ်မှာလဲလို့ပြောမယ်ဆိုလို့ရှိရင်အုံနောက်တန်တယ်လို့ခေါ်တော့အုံနောက်ကိုမိုင်းတိုးလို့ခေါ်မှာပေါ့စာပေကျမ်းကအရာမိုင်းတိုးဆိုတာဘာပြောတာတုန်းဆိုဘဝင်စိတ်ကိုပြောတာဘဝင်စိတ်ဟာ origin စိတ်ပဲလူတွေရဲ့တဏ္ဍာမှာ origin သူကဘာနဲ့သွားတာတုန်းဆိုကံအရှိန်နဲ့သွားနေတာဒုံးမြန်တစ်ခုပြစ်လိုက်တဲ့အခါမှာနော် ပြစ်စင်ကနေဒုံးမြန်ကြီးပြစ်လိုက်လို့ရှိရင်ပြစ်တဲ့ဆွမ်းအားအတိုင်းပဲသူကသွားနေတာဒုံခွင်းတုံးမရှိဘူးဆိုရင်သူကဘယ်နှမိုင်ထိအောင်ရောက်မယ်ဆိုအဲ့ဒီအတိုင်းသွားနေမှာပဲသူဆွမ်းအားအတိုင်းသွားတာလေပြစ်တဲ့စင်ကမပါတော့ဘူးဒါပေမဲ့ဆွမ်းအားပဲပေးလိုက်တာလေအဲ့ဒါလိုပဲကံတရားကဖန်ဆီးပေးလိုက်တဲ့ကံရဲ့ဆွမ်းအားနဲ့ဒီသရေစိတ်ကိုချပေးလိုက်တဲ့အဲ့ဒီအရှိန်ကသွားတာ တက်ရှင်းစင်နေရာမဲ့လူဆိုရှစ်ဆယ်တိအောင်သွားမှာပဲသူကလိုက်စပန်တစ်ခုပဲပထမဆုံးစိတ်ကိုပရိသေရိစိတ်လို့ခေါ်လိုက်တယ်နောက်ဆုံးစိတ်ကိုသုတိစိတ်လို့ခေါ်တယ်အစနဲ့အဆုံးအလဲကသွားနေတာတွေကဘဝင်စိတ်လို့ခေါ်တယ်အဲ့ဒါကို lifespan လို့ခေါ်တာပဲအဲ့ဒီဘဝင်စိတ်တွေကိုမိုင်းတိုးလို့ခေါ်တယ်သူကရုပ်ဝတ္ထုတွေကဒီဘဝင်စိတ်တွေကသူပရိသေရိစိတ်တုန်းက အာယုံနဲ့ပဲသူကသွားနေတယ်။ကံရဲ့အနာဂျီနဲ့သူသွားနေတယ်။အာယုံအစ်စ်ကိုလက်မခံဘူး။သူကမျက်စိကမြင်တဲ့အာယုံမဟုတ်ဘူး။နားကကြားတဲ့အသံနဲ့လည်းမဆက်ဆက်ဘူး။နှာခေါင်းကအနံ့နဲ့လည်းမဆက်ဆက်ဘူး။လျှာနဲ့အရသာခန္ဓာကိုယ်အထီးတွေ့စိတ်ကူးကြံစည်တာတွေဘာတွေနဲ့ဘာနဲ့မှမပတ်သက်ဘူးသူ။ဒါကြောင့်မို့သူက blue line ပဲစစ်လိုက်။သူ့လိုင်းကတခု။ကံရဲ့အရှိန်နဲ့သူကဒီလိုသွားနေတာ။ အဲ့ဒီအာယုံတစ်ခုကဝင်လိုက်ပြီအဆင်းအာယုံတစ်ခုကမျက်စိကနေပြီးတော့ခုနကနေပြီ
mind ulu kore, bowen seti on dot, shakalide. Shakalide ka, di ayo a di ye, a shenyo, di bowen seka pjatau to habido. Di ayo a dinde, a lolo de seti, a boan a bolar, pane uba duruzu, mijiku, chilide ka, pichilide ka, midongli bolar, the lu a di bolar. Eri a di bolar a seka, bowen se pompu. Witi se lo kora. Nagoshi ne a seka, do. Mindo. A vidamanga, the gego, the bawajaja, to a simjatana, no? Erago, the bawajaja, tibu lurebo. Era sapeshipo, a chain, a kanja, a simjama, guada, salu piopiara, no? Hobi, Haraya yo so di ma, manota, mano, yanada do y, mia yo di, Haraya yo mi e. E Haraya so di ma, a saint alongo solo e. E yo di, nalong a e, drin she, but the da, tawe, campama, not do you, me yipsi. Eri mam mi biro, pjedelo, daga, a cool leshi biro ma janiga, nalona lo jinyo biro, nalone ma shire tui, tui so di ma, nalone ma janida, ma hofu to a toanida, de colo, ero, tui re ma di shire lupior. Tui re ale, nalona re yauto ma ve tua, de colon le bamuga pjeta, oh. Ero, tui re ma di de, de lo ve de ve jua ma bo, no? အဲ့တော့နှလုံးနဲ့လဲဆိုင်မယ်အုံနှောင်းနဲ့လဲဆိုင်မယ်အလုံးဆိုင်နဲ့လို့ပဲမှတ်ထားပါဒါမှမဟုတ်မြတ်စွာဘုရားကဝတ္ထုလို့တမ္မာမဲဟောတယ်ဟရိယဆိုတဲ့စကားလုံးကိုမသုံးဘူးနောက်ပိုင်းထက်ကတာတိဃဆရာတွေကဘယ်လိုရှင်းလို့ဆိုဟရိယဆိုတာဟတ်အော်ဂန်ကိုပြောတာမဟုတ်ဘူးတဲ့မနောဋ္ဌဆိုတဲ့စိတ်ရယ်မနောဝိညာဏဋ္ဌဆိုတဲ့စိတ်ရယ်ဟရိယဆိုတာစိတ်ကိုပြောတာဟုတ်တယ်လေလ
ဒီလိုသိနိုင်တာအဲ့ဒီရုပ်ရဲ့အခြေခံရဲ့ခွဲခြားချက်ကြောင့်ဖြစ်တယ်လို့ပြောရမှာဒီခုနဲ့တခုဆက်ဆက်နေတဲ့ဧရိယာတစ်ခုလို့ပြောရမှာတခုတည်းမဟုတ်ဘူးပူပေါင်းဆောင်ရွက်တာလေးကြီးပဲအကုန်လုံးဟုတ်ပြီအဲ့ဒီသဘောကိုနားလည်ဖို့ဘာဝရုပ်အဖို့အမဝဟာရအတိအစိတ်တို့ရဲ့အကြောင်းဖြစ်တော့ကြောင့်ဘာဝဆိုတာအကြောင်းပဲအဲ့ဒီရုပ်ရှိသည့်အတွက်ကြောင့်ဒါကတော့အမျိုးသမီးပဲအမ
เอธิบาวะมะหุติจองยุปุมมาวะโพหุติจองยุภาวะยุ2မျိုးดิโกกายะ2ปัญญะเนี่ยติอีเอ้อล่ะเนี่ยถ้ายุทธวอเตียริโหลีลาใส่สัญญ์ต้องน่ะผู้ရှိတယ်အဲ့တော့ပေါင်းလိုက်တဲ့အခါကျတော့မဟာဘုတ် 4 ပါးရဲ့အခုဒီတိအောင်ဥပါဒါယုတ်16ခုရောက်ကြမှာ16ခုအမျိုးသမီးမှာ16ခုအဲ့ဒီ16ခုတော့ယုတ်ဒီတာလင်ကမ္မထံရှိရတဲ့ယုတ်လို့ဒီလိုမှတ်တယ်သမာဒနာယုတ်လို့ဒီလိုဆိုလို့တယ်ကဲဒီကနေ့တော့ဒီလောက်ပဲဆုံးသတ်ကြရအောင်